အားလုံးပဲမင်္ဂလာပါကျွန်တော်တို့ top f ကနေပြီးတော့ငွေတွင်းပြီးတဲ့ခါကျရင်တော့ကျွန်တော်တို့ရဲ့အကောင့်ထဲမှာမှာအခုလိုမျိုးဒီပိုဆင်းနေရာမှာ9000ကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ package လေးဝယ်ဖို့အတွက်ကိုဒီဘက် menu မှာရှိတဲ့ကျွန်တော်တို့ chest box ဆိုတဲ့နေရာလေးကိုဆက်ပြီးတော့ဝင်ပေးပါ။အခုကတော့ကျွန်တော်9000အကောင့်လေးကိုဝင်มาဖြစ်တဲ့အတွက်ကြောင့်9000အကောင့်လေးကို okay လေးကိုဆက်ပြီးတော့နှိပ်ပြီးပါ။ဒီလိုမြင်တဲ့ခါကျရင်တော့ကျွန်တော်တို့ဒီနေရာမှာ balance တင်မှာ9000ရှိတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုရွေးမယ်။ရွေးပြီးရင်ကျွန်တော်တို့ submit ဆိုတာလေးကိုနှိပ်လိုက်ပါမယ်။ဒါဆိုရင်တော့ကျွန်တော်တို့ဒီဘက်အပေါ်ဘက်မှာလည်း successfully ဆိုပြီးတော့ပေါ်နေအောင်မြင်တွေ့ရမှာဖြစ်ပြီးတော့မိမိတို့ရဲ့အကောင့်မှာလည်းကျွန်တော်တို့ဒီနေရာမှာ active ဆိုပြီးတော့ပေါ်နေအောင်မြင်တွေ့ရမှာပဲဖြစ်ပါတယ်။ကျွန်တော်တို့ debug လေးတွေကိုတစ်ချက်ပြန်သွားကြည့်ပါမယ်။ကျွန်တော်ရဲ့ browser မှာကတော့ translate ကဒီနေရာလေးမှာရှိတဲ့အတွက်ကြောင့်အဲ့ဒါလေးကိုနှိပ်ပြီးတော့ကျွန်တော်တို့အင်္ဂလိပ်ကိုပြောင်းလိုက်ပါမယ်။ဒါဆိုရင်တော့အကုန်လုံး translate နဲ့မြင်တွေ့ရမှာပဲဖြစ်ပါတယ်။ဒါဆိုရင်ဒီပင်မစာမျက်နှာနေရာမှာ PR package ဆိုတဲ့နေရာမှာ9000ကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။